မင်္ဂလာပါရှင်ဇွန်လ16ရက်တနင်္ဂနွေနေ့ရက်ထရီကြကြပြည်တွင်သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဦးစွာတင်ဆက်ပေးမှာကတော့လာရှိုးကြောင့်မဲလမ်းမရှိစင်ရင်ချောင်းကူကရုတ်ပေါင်းနှိမ့်ညွတ်မှုဖြစ်ပွားရာလူနာတရင်တစီနဲ့ခီးသည်ရင်တစီချောင်းတင်ပြုတ်ကျတဲ့သတင်းဖြစ်ပါတယ်ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးကြောင့်မဲသွားလမ်းမရှိစင်ရင်ချောင်းကူကရုတ်ပေါင်းမှာဇွန်လ15ရက်ည4နာရီမိနစ်30ခန်းကနှိမ့်ညွတ်မှုဖြစ်ပွားခဲ့ရာဖောင်မော်ပါရင်တစီနှိမ့်ညွတ်ပျက်စီးကြောင်းဒေသသတင်းများအရသိရပါတယ်အဆိုပါနေ့ညပိုင်းကစင်ရင်ချောင်းကိုဖျက်ပြီးကြောင်မဲဘက်မှလာရှုဘက်အချမ်းသို့အကူဖောင်နှိမ့်မြုပ်ခဲ့ခြင်းဖြစ်ကဖောင်မော်ပါလူနာတရင်တစည်းနှင့်ခီးသွွားရင်တစည်းနှိမ့်မြုပ်ခဲ့လို့ဆိုပါတယ်။ကန်းကက်ခန်းဒီမှာဟိုဘက်ဒီဘက်ဝဲမြမြပဲစောင်းမိနှစ်သွွားခြင်းဖြစ်ကြောင်းနဲ့လူနာတရင်ကလာရှုမှယင်ဖြစ်ပြီးလူအသေးပြောက်မရှိကြောင်းသိရှိရပါတယ်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့လာရှုမြို့အနီးတဝိုက်နှစ်ဖက်စည်ရီတင်းမာနေတယ်လို့ဆိုတဲ့သတင်းဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှုမြို့အနီးတစ်ဝိုက်တွင်တမတော်နှင့်မြောက်ပိုင်းမဟာမိတ်သုံးဘွဲတို့စစ်ရေးတင်းမာလျက်ရှိကြောင်းဒေသခံများထံမှသိရပါသည်။အရှိမြောက်တိုင်းစစ်ဌာနချုပ်အခြေစိုက်တဲ့လာရှုမြို့တွင်တမတော်ဘက်မှအင်အားဖြည့်တင်းမှုများပြုလုပ်နေပြီးမြောက်ပိုင်းမဟာမိတ်များဘက်မှလည်းလာရှုမြို့အနီးသို့အင်အားများရှေ့ပြောင်းလာကြောင်းဒေသတွင်းသတင်းများအရသိရပါသည်။လာရှုမြို့ထဲမှာစစ်ဆေးမှုတွေတင်းတင်းကြပ်ကြပ်လှုပ်ဆောင်လျက်ရှိကြောင်းနဲ့မြို့ဝင်ထွက်လမ်းများကိုလည်းပိတ်ထားကြောင်းအခုအခါမြို့ထဲမှာအားလုံးကပုံမှန်တိုင်းသွားလာနေကြကြောင်းသိရှိရပါသည်။မြောက်ပိုင်းသုံးဘွဲနဲ့တက်မလို့တို့ဟာပြီးခဲ့တဲ့နှစ်အောက်တိုဘာ29ရက်မှာစတင်လို့တိုက်ပွဲများပြင်းထန်ခဲ့ပြီးတဲ့နောက်မှာတရုတ်နိုင်ငံရဲ့ဂျာဝင်စစ်ဆေးညှိနှိုင်းပေးမှုဖြင့်ဟိုကင်သဘောတူစာချုပ်အရအခုနှစ်ဇန်နဝါရီလတွင်ယာယီအဖြစ်ရစဲထားခြင်းဖြစ်ကြောင်းသိရှိရပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမှာကတော့လာရှိုးမူဆယ်သွားကွင်းရှောင်းလန်းတစ်ခုဖြစ်တဲ့မိုင်းနီလန်းမှာကားယာနဲ့ကြီးပိတ်ဆို့မှုဖြစ်ပွားနေတဲ့တွင်ဖြစ်ပါတယ်။မိုးတည့်ထန်စွာရွာသွန်းထားမှုကြောင့်ရှမ်းပြည်နယ်မြောက်ပိုင်းလာရှုမူဆယ်သွားကွင်းရှောင်းလန်းတစ်ခုဖြစ်တဲ့မိုင်းလီကျေးရွာနီးရှိမိုင်းလီလန်းတွင်ကားယာနဲ့ကြီးပိတ်ဆို့မှုဖြစ်ပွားနေတယ်လို့သိရပါဗျ။ဇွန်လ10ရက်မှယနေ့ချိန်ထိအဆိုပါမိုင်းလီလန်းတစ်လျှောက်ရှုံနှုံးများကြောင့်ရှင်များနေနေတဲ့အပြင်အောက်ပိုင်းနေသောကားများပြက်ခါလမ်းပိတ်ဆို့မှုဖြစ်ပွားလျက်ရှိရလို့ဆိုပါရယ်။မူလလမ်းကပင်မြေသားလမ်းဖြစ်ကမိုးရတဲ့အတွက်ရှုံလမ်းဖြစ်သွားကြောင်းနဲ့ကားယာနဲ့ကြီးပြီးတန်းစီသွားလာနေကြကြောင်းဒီဘောနဲ့မတူလမ်းမှာလေဒေသခံလက်နက်ကင်တွေကမြောင်းကြီးတူထားလို့ဘယ်ကားမှသွားမရပဲပြိမိနေကြောင်းလည်းသိရှိရပါတယ်ရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့တာချီလေးရွှေဆိုင်များရှိရင်ဆိုင်ငယ်တပြားတိုက်လူယူတဲ့အဖွဲ့ဖမ်းမိတဲ့တဲ့ရင်ဖြစ်ပါတယ်။ရှမ်းပြည်နယ်အရှေ့ပိုင်းတာချီလေးမြို့တွင်ဇွန်လ14ရက်နေ့နေ့ပိုင်းကဓားကင်တနက်ပြေး၍ဆိုင်ငယ်လူရက်သူ3ဦးကိုဖမ်းဆီးရမိကြောင်းသိရှိရပါတယ်။ဖြစ်စဉ်မှာဇွန်လ14ရက်မနေ့ပိုင်းကတာချီလေးမြို့ဆန်ဆိုင်ကရက်ကွယ်ပုံလူလမ်းဆုံးကြည်မြတ်သောရွှေမြင်းရွှေဆိုင်နှစ်ရှိတွင်ဆိုင်ကယ်မောင်းလာသူကိုအောင်မြင့်မြတ်ကိုလူငယ်သုံးဦးကဓားဖြင့်ခုတ်ကားဆိုင်ကယ်လူယူသွားခြင်းဖြစ်ကြောင်းသိရပါသည်။ဖြစ်စဉ်တွင်ထွက်ပြေးသွားတဲ့ဆိုင်ကယ်ပိုင်ရှင်နောက်သို့လိုက်လံကတနက်ဖြန်ထပ်မံပစ်ခတ်ခြင်းကြောင့်အနီးရှိရွှေဆိုင်လုံခြုံရေးတာဝန်ထမ်းဆောင်နေတဲ့လုံခြုံရေးဝန်ထမ်းတို့ပါကြည်ထိမှန်တရားများရရှိခဲ့တယ်လို့သိရှိရပါသည်ရှင်။